အလုံးမင်္ဂလာပါဒီကောင်မဆက်စီစီအနေပြီးတော့ပြန်လဲပြီးတော့ကျေးဇူးပါတယ်ဘယ်လိုပြောဆိုပါဦးပြောကွာအဲ့လိုသတင်းတွေကိုအများကြီးတေချာနားထောင်ကွာအခုချိန်မှာသတင်းအမားတွေလည်းအများကြီးရှယ်ဥပမာအမားတို့ဟိုတော်လန်ရေးအစတော့ဆိုသူတို့သတင်းတွေလွှင့်နေဟိုစေးကြောင်နေရဲ့လူတွေအဲ့လူတွေကိုလွှတ်လိုက်တယ်အဲ့မှာတော့โอเคနားစားဗီဒီယိုတောင်တက်လာဘယ်နှစ်ယောက်လား6ယောက်လာတယ်6ယောက်လာတယ်ပြောမင်းဘယ်သူခိုင်းလဲခိုင်းတယ်လို့မင်းနေပါပြီခိုင်းတယ်လို့မင်းနေပါပြီโอเคနားစားလူလေးဗီဒီယိုလေးတက်ပြီတိလာအခုကွာကိုဗစ်ဖြစ်တော့ကိုဗစ်လည်းဖြစ်ရောဟိုဗာလဲဟိုစင်တာတွေမှာသွားပြီးတော့တ िश ူးတွေကိုပန်းနစ်ဖြစ်ပြီးတော့လူရဝဲတယ်လို့ဟောတိရအဲ့လိုစားရအသေးပို့တာငါ့ကိုအဲ့လိုတော်လန်ရေး3နှစ်လုံးကွာစားမပို့ခဲ့တဲ့လူတွေကကွာတိရ justice soldier လူကျင်တာတို့ဗာ certificate တွေဗာတောင်း okay ဟိုလေဟို okay ပေါ့နော်အဲ့လိုပဲပြောနိုင်တယ်နင်တို့ဒုက္ခရောက်နေရလဲငါတို့ဝမ်းမတောင်းဘူးတော့တစ်ဖွဲ့လုံးတော့သဘောတူလေလားကျမတဖွဲ့လုတ်တဲ့ဟာလေးကတော့မိုက်တယ်တွေးလိုက်တာလေသူကအကူကနေစားပြီးလွန်ခဲ့တဲ့3လကြော်တုံးကလှူထားတဲ့ voucher တွေ receipt အကုန်လုံးပါလာခဲ့ပြေးလိုက်အဲ့ဒါသူတို့ကိုညင်းမယ်အစွမ်းကအဲ့လိုပြောအဲ့လိုမျိုးတချို့ကြအဲ့လိုရေးကြပေါ့နော်အဲ့လိုလေဟောမစိုးဘူးပေါ့နော်ဒါလည်း voucher ပြလို့ရ voucher ပြပြီးရောအခုဆိုကသူတို့ကမဟုတ်ပါဘူးကျွန်တော်တို့လည်းဆက်သွယ်ရပြီးရှိတယ်ကွာအဲ့လိုလည်းလမ်းပြီးတော့သူဆိုလို့ CDM လားဆိုတော့ CDM မဟုတ်ဘူးဒါပေမဲ့ကုမ္ပဏီဝန်ထမ်းနေမိမအဓိကဆက်သွယ်တဲ့လူတွေကမိမနဲ့ကလေးနဲ့ရှိတယ်ကလေးအလို့တစ်နှစ်နှစ်နှစ်သုံးနှစ်အဲ့လိုမျိုးမိသားစုတွေရှိကြရကွာအဲ့လိုဆိုသူကသူတို့အနေနဲ့လေကွာ30 35ပတ်ဝန်းကျင်နေဆိုတော့အကုန်လုံးကဘယ်လိုလုပ်ရမှာကျွန်တော်မသိဘူးတချို့ဆိုလို့စာပို့ကြအဓိကအပြင်စစ်မှုလည်းမထမ်းနိုင်ဘူးစစ်မှုမထမ်းကြဘူးစစ်ခွေးလောက်အောင်မှလည်းမနေကြဘူးဆိုရင်အခုဆိုရင်ဆိုကိုယ်တွေထိန်းထားနိုင်တဲ့နေမြေတွေပေါ့နော်အဲရှိတယ်အဲ့လိုနေရာတွေကိုရောက်အောင်သွားခိုးကောင်းလေးလက်ထဲမှာထောင်ကြနေတာတို့ကိုတောက်လျှောက်အနိုင်ချင်းနေမှာမခံနိုင်ဘူးဆိုတော့အဲ့လိုသွားအဲ့မှာအများကြီးလောက်ွားပြီးလောက်နေတယ်လောက်လို့ရတယ်ကွာအေးပေါ့သူတို့ကိုယ်နဲ့လည်းခံယူချက်ရှိရမယ်ဟုတ်တယ်သူတို့ကိုယ်နဲ့ခံယူချက်ရှိရမယ်ဒီဘက်ရောက်လာပြီငါတို့ဒီဘက်မှာဒုက္ခရောက်မှာဆိုလို့ဒီဘက်ပြောင်းနေကြမယ်ဟေ့ဆိုရင်စိတ်မျိုးနဲ့တော့အဆင်မပြေဘူးအခုကသူတို့ရဲ့ဈာနေကာလာပြီးသွားပြီဟုတ်တယ်ဈာနေကလာပြီးသွားပြီဘိုးဆိုတာတော်ရုံတောင်နင်ပြောတဲ့ဘူကုမ္ပဏီဝန်ထမ်းမှာပတ်စံမရှိဘူးတချို့တော့အခုချိန်ထိ passport တောင်မရှိသေးရဲ့နိုင်ငံသားတွေအများကြီးရှိရပါ။မနေ့ကဆိုအမကြားတာမန်းလေးက passport ရုံးမှာဟို passport တွေတန်းစီရအမျိုးသမီးနှစ်ယောက်တောင်သိတယ်ဆိုတာ။ဘလောက်ကြောက်စရာကြီးလဲတခါမှမကြားဘူးကွာနော်။အဲ့ဖြစ်ပြန်လေ88တောင်းလည်းမကြားဘူး။ဒါသူတို့ panic ဖြစ်ကြပြီးတော့နိုင်ငံသားထွက်ပြန်ပေါ့နော်။ဒါဆုံးဖြတ်ချက်ပေါ့နော်။မမှန်ဘူးလားဆိုလည်းမှန်တယ်။ဒါမှမဟုတ်လည်းအလုံးစုံမှန်။နင်းမျိုးစုံနဲ့တတ်နေရကွာဒီကနော်အဲ့ဒါကြီးကလေ။ဟုတ်တယ်။နိုင်ငံသားထွက်သွားရင်ဟာလွတ်မြောက်သွားတာမဟုတ်ဘူးလေ။သိလားအမှန်တကယ်ပူယုံကံပူပြောတော့မှယုံကံတယ်ဒါပေမဲ့ကျွန်တော်လိပ်ပြလုံလုံနဲ့တော့ခေါင်းရေးတော့ခေါင်းပြပြတော့အိတ်လို့ရတာပေါ့ကွာတော်လည်းဘာဖြစ်လဲအဲ့လိုထွက်လာလူရတယ်ခံယူချက်ရှိမှပဲရောက်ဒီတိုင်းဟိုဘုံမှာဒုက္ခလို့ဒီဘက်မှာလာနေမယ်ဆိုတဲ့စိတ်နဲ့တော့အဆင်ပြေမှာမဟုတ်ဘူးအထူးသဖြင့်ပေါ့နော်အခုဒီတခြားနေရာတွေနဲ့မတူပရင်နီဆိုရင်တော်တော်များများလဲထိန်းထားနိုင်တဲ့နေမြေရှိလာပြီကွာနော်ဆိုတော့အဲ့လိုအခြေအနေမှာဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအမြင်ရှိလေအမအဲ့ဒါလေးလည်းသိကြဘူးနော်ဥမာတက်ထဲဝင်လာမဲ့လူတွေကိုထိခေါ်တာမျိုးရှိလားပေါ့နောက်ပြီးတော့ဥမာအဲ့လိုလာမဲ့လူတွေအတွက်ကိုလာမဲ့လူတွေကဘာလို့စိတ်မချအောင်လေသူတို့လည်းစစ်တပ်ဘက်ကလည်းလူတွေထဲမှာပဲလေအဲ့တော့ဘလို့အဲ့ရှင်တကူတော့စဉ်းစားထားကြမှာမနော်ကိုတော့စပြီးတော့စဉ်းစားနေတော့ရှိပါတယ်ကျမတို့ဒီလိုလေမကယ်လို့လည်းမရပြအောင်ကျွန်တော်ဟုတ်တယ်မကယ်လို့မလာနဲ့လို့ပြောလို့မရဘူးလာလာပေါ်ပေါ်မှာပဲကိုဗျာကဲတဲ့ခါမှာကိုတက်ရင်လုံချော်ကဲပေါ့နော်ဒါပဲရှိရတယ်တချို့တက်ရင်တွေကတော့လူခေါ်ပါတယ်ကျွန်တော်တက်ရင်တော့အဲ့လို post တင်ပြီးခေါ်တော့မရှိဘူးချို့တက်ရင်နေဆိုရင်တော့ရေဘော့ခေါ်ရပေါ့နော်လာဝင်လိုက်ကြငါတို့မင်းတို့ queue site ပြမယ်မင်းတို့ကတော့ tolling ထဲပြောင်းဝင်ပေါ့ဟုတ်ပါရဲ့အဲ့တော့အဲ့ဒါကိုသဘောအဆင်ပြေလူတွေသူတို့မှထိန်းချုပ်နိုင်ဆိုရင်တော့တော့ပေါ့တကယ်တမ်းတော့လက်ရှိမှာဒီတကယ်ဒီဥပဒေကြီးမကြေညာခင်ပေါ့နော်အသက်ဝင်နေဆိုပြီးမကြေညာခင်အချိန်ထိခုချိန်ထိရောပဲပေါ့နော်လက်ရှိမှာတော်လန်ကြီးအဖွဲ့ကြီးတက်ရင်းနေဘယ်တိုင်းနဲ့ပြည်နေမလို့အကုန်လုံးခက်ခဲကြရလေနော်တချို့ဆိုရင်လက်နက်ခဲရန်တော့မလုံလောက်ဘူးနောက်ပြီး safety ကြီးမလုံလောက်ဘူးစားဝတ်နေရေးကွာအသားဟင်းနမ်းမှန်မှုခဲရင်းနေဒါမျိုးတွေအရန်ယုံကန်နေရကွာဒါမဲ့ဖိတ်ခေါ်တယ်နော်အခုကစစ်ကြောင်းတွေကတက်ရင်းနေရဖိတ်ခေါ်ကြရကွာဟုတ်ပါခေါ်လို့ရလည်းမရဘူးဆိုတော့ပြော
မလားလို့ကလည်းမရကဲလို့လည်းမရဘူးမရဘူးဆိုတော့တချို့ကရဲဘော်ကတော့တော်သေးတယ်ပေါ့ရဲဘော်ကိုပြန်လှုပ်တယ်ဆိုတော့တချို့ကျတော့လည်းရဲဘော်ကမလှုပ်နိုင်ပဲနဲ့ဒီတိုင်းပဲမိသားစုတွေလက်ရှိကြတာပဲဟုတ်တယ်အဲ့လိုဘုံဘက်ကပြန်စဉ်းစားတော့လေဟိုဟာဘို့သူအရင်ဆုံးဖြတ်ချက်မပြတ်မသားဖြစ်နေတဲ့လူတွေကတော့လုံးဝဆုံးဖြတ်ချက်ချပြီးကူးလာကြတယ်လေပါတာပေါ့နော်ဟုတ်ပြီတခြားနိုင်ငံကိုမကူးနိုင်တဲ့လူတွေကဘယ်လိုနေရာမျိုးတွေသွားတင်လဲဥပမာပေါ့နော်ဥပမာလူနေရာမျိုးတွေသွားမလဲဆိုတော့တို့တိုင်းနာလုံးလုံးနေနေတွေစီတော့တော်လိုင်းလုံးလုံးနေနေစီတော့အဲ့မှလည်းကျွန်တော်ပြောလို့တော်လိုင်းရဲ့ပါဝင်မှပဲနေလို့ရမှာအားလုံးကအခုကျွန်တော်တို့ဒီမှာဒီလိုမျိုးနေကြဒီကင်မရာနောက်မှာလူတွေရှိတယ်ခုတွေအများကြီးရှိတယ်ကျွန်တော်တို့ဒီလိုမျိုးနေလို့ရတယ်အားလုံးနေလို့ဒီလိုမျိုးကြိုးစားပြီးနေကြရတယ်ဆိုတာခံယူချက်တစ်ခုတည်းနဲ့နေနေကြတယ်အားလုံးကမဝင်ဘယ်လိုနေကြမဟုတ်ဘူးလားအမှန်တော့အမှန်တော့လေတကယ်ကအဲ့အခြေလူရန်စားတော့ပူစောပတ်စတိအခြေလူရန်စားတော့ဒီဘယ်သွားမလဲဟုတ်တယ်တို့နေ့တန်းထမင်းစားဖို့တော့မနေရှာနေရဘယ်သွားလို့မရအဲဟုတ်တာဘယ်သူမှ passport လည်းမရှိဘူးကွာတို့ကိုပေါ်ရဆွဲနော်ဆွဲပြီးတော့ရှင်တို့ရှေ့တောင်ပို့ရှေ့တောင်မှတို့ခွေးအမခံစစ်ခွေးတွေနဲ့ချားညက်ပြီးတော့လွတ်လိုက်20တောင်းတော့တောင်းပါတေဝါဒါမျိုးဖြစ်မှာပဲဒါမှမဟုတ်လဲနော်တည့်ကျွန်တော်ပြောချင်တာလေတော့လေကင်းနေကင်းနေစောင့်နော်လေအဲ့လိုအဲ့လိုပေါ့နော်တို့ကတို့ရဲ့ safe side မရသူတို့ safe side ရှိတဲ့နေရာတွေမှာသူတို့ကထားမှာဒီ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 ဟိုအခြေခံလူတန်းစားနေပေါ်လာဆွဲခံရတဲ့လူတွေဘလို့ဖြစ်အကြောင်းမျိုးမျိုးကြောင့်ဆွဲခံရတဲ့လူတွေကတော့အဲ့လိုထားမှာအမှကင်းဆောင်နေဆိုရင်သူတို့ခွေးအစ်စ်နှစ်ကောင်ရှိမယ်ကုတ်ပြည်သူတစ်ကောင်ရှိမယ်ဒါမျိုးသူတို့ထဲမှာနော်အဲ့ရှိတယ်မှာသူတို့လူသားတိုင်းလုံနေရပဲလေအဲ့အဲ့ဒါပဲလုံမှာပဲသူတို့ကအဲ့လိုအလုံးစုံပေါ့နော်အမှထားပါတော့မင်းတို့ပေါ်လာဆွဲခံတဲ့ကောင်အကောင့်တရာလာလက်မင်းတို့ရှိတယ်အဲ့လိုတော့လုံမှာမဟုတ်ဘူးအဲ့လိုလင်းမှာပျော်ပျော်ကြီးတနက်တင်နေဝင်သွားမှာပေါ့အဲ့လိုသူတို့ထိမ်းမှာပေါ့နော်တင်မှာသူတို့လူတရာကိုလူ30သူလူကတည်းမလား90ကိုလူ30ဒါမျိုးရင်းနဲ့တော့ဒါမဲ့လေစောစောပြောတယ်လို့ပေါ့နော်လက်ရှိမှာဒီဥပဒေကိုအသက်ဝင်ကြောင်းကြီးညာလိုက်တာနဲ့အထီးဆုံးကတော့အခြေခံလူရန်စာပေါ့နော်ဟုတ် okay passport တော့မရှိရဲလူရှိတယ်တချို့ဆိုမှတ်ပုံတွေတော့မလောက်ရသေးရဲလူရှိရဲကွာပြန်မလဲရသေးရဲလူရှိတယ်နော်စာဝတ်နေရေးအတွက်ကွာရုံးကန်နေရတဲ့လူတွေရှိတယ်ဒါမဲ့ဒိုးတွေဒီဒေါ်လာရေးကိုစခဲ့တုန်းကလေအဲ့လိုလူတွေပဲအများဆုံးပါဝင်ခဲ့တာပဲဘာပိုင်ဆိုင်မှုမှမရှိလေတိလားဘာမှမိရထားသူမရှိဘူးเนาะမိရထားဝန်ထမ်းနေစီရီယမ်နေစီပင်ဝန်ထမ်းနေနောက်ရုံးဌာနစီရီယမ်နေเนาะကို့မိသားစုတွေကို့အမျိုးသားရဲ့အမျိုးသမီးတွေထောင်ချရဲခလေးတွေနဲ့ဖတ်ပြရရတချို့ဆိုလင်မယားနှစ်ယောက်လုံးထောင်ချရဲเนาะတချို့ဆိုရင်သားသမီးကတတ်သေးဝင်သွားတယ်အဲ့လိုကိုလည်းငါထိခိုက်တယ်ဒါမဲ့အခုချိန်ဒီတော်လိုင်းရေးမှာကြံ့ကြံ့ခံနေသေးပဲအခုသူတို့ကြုံတွေ့နေတဲ့ဒုက္ခတွေဒုက္ခပါပဲတကယ်ဒုက္ခပဲဒါမဲ့အဲ့ဒါကြီးကငြင်းညူနေဖို့မလိုပဲねတိလာအာနေတော့ငါတို့မခေါ်ဘူးလို့ဒီတော်လိုင်းရေးဘက်ကိုပြန်ပလိန်လာလို့ပါလို့အဲ့ဒါကတော့တိလာလာပါလို့ခေါ်ခေါ်ပါလေဒါမဲ့အော်ကော့ဖြည့်ချင်းဟောရုံးကန်ပဲဒါမဲ့နေရစိတ်တက်ကိုနောက်ထပ်တဆင့်တိုးရမှာနေတော်လိုင်းရေးမှာထဲထဲဝင်ဝင်ပါဖို့ပဲဟုတ်တယ်ဒါပဲဒါပဲပြောချင်တာဒါပဲတော့အငင်းခုံဖြစ်နေအဲ့ဒါပဲလေ conflict တွေပေါ့ခြေကန်လူရန်စာခံခံမဲ့လူရန်စာတတ်တတ်ရှိရဲ့ဟုတ်တယ်အဲ line mode မှာတော်လိုင်းဖက်မှာလဲခုနပြောလို့ပဲကုညီနဲ့တော်လိုင်းသမားရှိရဲ့အကူညီပဲခံဆိုပြီးပြောတဲ့တော်လိုင်းတမားရှိတယ်။မမပြည်သူထဲမှာလည်းပြည်သူထဲမှာလည်းမင်းတို့ကောင်တွေကငါတို့လောင်ဖို့ပဲတည်ရဆိုပြီးတော့စိတ်နာတဲ့အုပ်စုတစုရှိရတယ်။အဲ့ဒီအုပ်စုတွေအချင်းချင်းကြားထဲမှာနေလားလောင်တာလူတယောက် post တစ်ခုတင်လိုက်ပြီဆိုတော့အဲ့ post ကကိုယ်နဲ့သက်ဆိုင်တယ်လို့ထင်ပြီးတော့တည်ရမလားအကုန်လုံးအဲ့လိုချိတ်ဆက်ပြီးတွေးကြပြီးတော့မပြဿနာကြီးကရှုပ်နေရပဲ line မှာလည်း line တော့မတက်ချင်ဘူးဒီအပိုင်းကရန်နေဖြစ်နေကြလို့ဒီချိန်မှာတော့ကွက်နဲ့ကိုကြောင်ရှောင်ကြဒါပဲရှိမှာပြည်မလားဟုတ်တယ်ရှောင်ကြဆိုလဲအဲ့လိုလေဒီဘက်ကမေးကြကွာတချို့ညီတွေပါဆိုကိုယ်လည်းဘယ်မှာဘလို့လို့လဲဆိုဟုတ်ပြီဘလို့ဘလို့လားဘလို့ဘလို့လားဆိုတော့ကျွန်တော်ပြောပြလို့ရဒါမဲ့အဲ့ဒါတွေကအဓိကပြောလိုက်ရင်ပတ်စံနဲ့စကားရမ်းပြောရောသူတို့ဒီမှာအခြေခံနေတဲ့အိမ်လားကတော့အနည်းဆုံးတော့ဗမာငွေ3သိန်းလောက်ကစတယ်ဆိုတာမျိုးကတမန်လူရန်စားတော့လာတိုင်းမပေးနိုင်ဘူးလေဘလို့ပေးနိုင်မလဲစားစီဘာစီမပါသေးဘူးဒီဘက်မှာအဲဆိုဘာဟိုသူများနိုင်ငံမှာ40ရာနေဇာနိုင်ငံတွေမှာတရားမဝင်လုံသမားတွေများလာမယ်ကွာကို့လူမျိုးတွေများလာဟုတ်တယ်ခါတဲ့စကန်တွေကမ့်တွေအများကြီးဘွားပြတ်သွားမယ်ကိစ္စတွေကခုတော့တောက်ဖြောက်ခိုးဝင်နေနေတိုင်းတော့တရင်နေတိုင်းတက်နေတယ်နေတိုင်းမိနေတာနေတိုင်းမိတာအယောက်40 50ချတိတ်တယ်မိသားစုလိုက်တယ်အဲ့လိုမှန်သိရင်လေးသလားဘွားမှာအရင်တော့ထိုင်းအောင်မှာအဲ့လိုထိုင်းရဲဖြစ်ဖို့ဆူတောင်းဖို့ဘာမှမဖြစ်ဘူးလေအခုထိုင်းရတဲ့ကြောင့်ချားလာနေပြီစာတင်လိုက်စာတင်လိုက်မိသေးတယ်နဲ့စကားပြန်လို့လုပ်လို့ရဘယ်ကဖန်းခံရပြီလဲ63ခါလောက်ရှိရတယ်အေးချမ်းနေရတော့မဟုတ်ဘူးနော်အခုပြီးတဲ့မီတာကတွေလားဖြစ်ချင်းွားလားထိုင်းရဖြစ်ချင်းွားအနည်းဆုံးတော့ပွဲစားတော့ဖြစ်ပေါ်ပြောရမ်းလား
ဟိုင်းစာတော့လေးလာလေငါလို့မလုပ်နဲ့ကန်ဆိုးလဲဆိုဟိုင်းစာတော့လေးလာတယ်မလို့တော့ပါဘူးဟိုင်းเนี่ยဗမာလူတွေတက်နေဟုတ်ပါစိတ်နာမှုอ่ะဒီရှူတင်တစ်ခုလုံးမှာဒီလိုဆိုရောဟိုပါဘောเนาะအဖြေဘောเนาะဂျီဂျီပေါ်တာကိစ္စတွေအကုန်လုံးရှောင်လွှဲနိုင်မှာဖြစ်ရဘန်ကောက်ချင်းမိုက်မဲဆောက်မှာ PDF ဖွဲ့သိမ်းရောအခုလည်းသိမ်းလာတာပဲအဲ့တော့ပုံမြန်တယ်အားလုံးပြောတာကလည်းရဲဘော်တွေစာလေသူတို့လိုမျိုးသွားသိမ်းတော့မယ်ပါပဲသူအားသွားသိမ်းကြတော့မယ်အခုကြီးပါအဲ့မဲ့ဝေးကနင်းနင်းလေးလေးပဲလာသိမ်းပါတမဟာ8 90ရှုံးလို့တော့ဒီဘက်မှာလည်းအဲ့လိုမြင်တော့တာအခုလိုကင်မရာရှေ့မှာမြင်တော့တာဝေကောင်းစားလာတယ်ဝေးပြီးတော့စားတောက်နေကြရလို့မြင်တာဒီမှာလည်းခွေးတွေပြင်နေကြအခုပြန်ဖန်ခိုင်ခံရမှာပြောမရဘူးဟေးနမိတ်မရှိနမမရှိဟုတ်တယ်လေဘယ်သူမှမပါမရှိဘူးเนาะငါကိုယ်တိုင်ဟာအစမြန်မာစကားနားလေထိုင်းရဲဒီဟာကြည့်ရင်မြင်သွားရင်လာဖမ်းအောင်เนาะဟုတ်တယ်အမဖန်နေကြည့်ထိုင်းပါပြောမရကိုနိုဗန်2ဆိုထိုင်းရဲတယောက်ဓာတ်ပုံတွဲရဲဟွာလို့ရတယ်သူလမ်းလူသားတိုင်းကတော့သိနေပါပြီဒီကောင်ထိုင်းရဲတွေကလည်းသိနေတော့ဆိုရုပ်ကဖြတ်လို့မရ Rockstar သူတို့ကောင်ရုပ်ဖြတ်သွားသေးတယ်ပြောတယ်စိတ်ညစ်တယ်ရုပ်သူရုပ်ဖြတ်သွားတာရဲ့လို့ရုပ်ဖြတ်တာမှစောင်းအောင်သိတာလေထိုင်းရဲတမ်းမီွာလည်းမတတ်တူနဲ့ဘယ်လိုရုပ်ဖြတ်မလဲအချောင်းရုပ်ဖြတ်သွားတာသူပြောတာပဝါလေးအောင်ချလိုက်ဒီမှာຫນွေဦးတော်လိုက်သူလည်းရမ်းရုံးကြရပါတယ်ငါမောင်လေးကိုပြောကြပါမယ်နင်းတို့ကတကယ်တော့အေးကိုကြီးဆိုလဲသွားရတာပဲဖတ်တယ်ဘာကောင်းပါဆိုလဲကြည့်လိုက်ကောင်ရေသွုံးကဆန္ဒတော်ပြနေပြီဘာပဲပြောပြောအဲ့လိုမျိုးတော့ဟိုလေဟိုရဲဘော်တွေတိတဲ့အနုပညာသမားတွေ influence တွေတိုင်းကျော်ကြီးတော့ကြောက်တော့တိုင်းကျော်ကြီးဆိုခုတော့ကြောက်ပါမှာတိုင်းကျော်တစ်ခေါက်တင်လာလေပြန်မလာဘုရားကမိတဲ့တုံငန်းနေဟိုတော်တွေ့ကြတော့တိုင်းကျော်ကလည်းလည်းနောက်ပြပြပွင့်သွားတော့အောက်ကစစ်ကိုရပါပြောတယ်ဆိုဟိုတိုင်းကျော်ရကျွန်တော်အခုဖန်ပါ။အော်အေးသူပါပြောရမယ်တိ။တင်းစွာတယ်။နေလဲအမျိုးကြောက်ရမယ်နော်။အော်တောင်းဆောင်ကမင်းတွေ့မလို့မင်းကဆံမလို့ဆို။တိတယ်ကတော့ပြောချင်နေပါဘူးတိတာပြန်မတော့အဲ့လိုပြုံးပြုံးနေလဲ။မသူတို့ကောင်မြဲမြဲတို့လို့တွားကြည့်ပါလားတုံမှန်နေကြတယ်လေ။ဒီတိုင်းဖြတ်လျှောက်ပါကျွန်တော်တို့အပင်းနေရတော့ဗာညာဆိုရှင့်ရှိမှာပြောတော့တင့်တိမှာစစ်ကားရိုက်တော့မြောက်တွေကစောင်းအောင်ပြတော့ဒါပေမဲ့စစ်ကားကလည်းတခါပဲပြလိုက်ရတာဗာသူတင်အိုကေပြီတော့ရပါပြီနော်တင်အောင်ကြွားအခုကအခုဒါရိုက်တာပဲဟာတကယ်တကယ်ဘဝမှာအဲ့လိုဒီကွာစစ်တပ်ကအာဏာသိမ်းတဲ့ချိန်ကောင်ကဒီဘဲအကယ်ဒမီမရတယ်တုံးနေနေတော့ဟိုစောင်းနေတဲ့ထဲရိုက်တယ်ပန်းမြို့တော့ဗာဖြစ်တယ်ဆိုလားပဲသူနာမည်တင်အောင်ဆိုတင်အောင်ဆိုပန်းမြို့တော့သူကအဲ့စစ်တပ်အတိုင်းဝိုင်းမှာနာမည်အတော်ဆုံးဒါရိုက်တာလားအဲ့လိုလားအတော်ဆုံးဒါရိုက်တာမဟုတ်ပါဘူးသူအောက်မှာတော့ရှိပြီဒါပေမဲ့ तू ကအဲ့လိုသူ့အနေနဲ့တူတော့ရှိမှာပေါ့နော် तू အကွက်တည်းရောဘာလဲတော့မသိ तू ကတော့အဲ့လို तू လောလောဆယ်တော့ तू ကရိုက်ခွင့်ရနေရဲ့ဘဲနေမှာပေါ့ဟာကျွန်တော်သိချင်တာလေမတူလေမပိုင်ပြောသူစစ်ကားလေးအဲ့လိုရိုက်ဘူးလား तू ဟေးဟေးကောင်မလေးခုန်လုံးထည့်လိုက်ကဟေးသူလည်းရိုက်လိုက်တယ်ငါကြားတော့သူလည်းရိုက်လိုက်တယ်သူကောင်းတယ်ငါတို့ရိုက်တဲ့ကားရေငါတို့တစ်ခါလဲလို့သူတို့ပတ်စံနေသူသုံးလို့မရတော့ဘူးရိုက်လိုက်ပြီသူကားလည်းပြလို့ငါကားလည်းပြလို့မရတော့သူတို့ဘောက message ကြီးဖြစ်သွားနော်အစားငါတို့ကငါတို့ဘောက message ကြီးထားသူတို့ကသူတို့ဘောက message ကြီးဖြစ်နေတာဟုတ်ပါဟောတကယ်တကယ်အဲတော့ရုပ်ရှင်ညမနက်3နာရီလောက်ထိဟိုညအစစ်စစ် director တို့ကျွန်တော်တို့ကမနက်ဖန်ဗာရိုက်မယ်ဗာညာသူကောင်းနေတွေးပူနေရ9နိုင်ဆိုဘေးရအိတ်ပါဘုနာဆိုလို့စိတ်ကူးပေါက်တယ်ထားရဲ့သူတို့အဲ့လိုလောက်လားစိတ်ကစစ်စစ်ရေးနဲ့ဝါရဖြန့်ချီရေးပေါ့နော်နင်တို့ခေါ်ရိုက်တယ်ဆိုသိရမလားသူတို့ရဲ့အဲ့လိုဘယ်လိုမျိုးလဲမြောင်းရီမှာပြဖို့ပဲလားအဲ့ဒါအဓိကဟုတ်တယ်ဟုတ်ဝါရဖြန့်ဖို့ပဲလေနော်ပြီးတော့အဲ့လေကျွန်တော်အဲ့ကားရိုက်ပြီးတော့ရှစ်တက်ရေးတယ်နေစီနေစီတော့အလုံးလုံးခဲ့ရနော်နော်ဒီဇိုင်းမတ်မတ်လုံးခဲ့တာသူတို့ပဲသူများကိုအဲ့လိုကောက်ကျစ်ဖို့လေရုံမှာပေါ့အဲ့ကားရိုက်ပြီးတော့ကျွန်တော်ကိုသူတို့ဆက်တွေ့တယ်အဲ့ဒီတော့ကျွန်တော်တခြားကားရိုက်နေသူကဘာလဲဆိုတော့ตัวโอ้ตําหนอนี่ป่ะเนาะตําหนอนี่ขันน่ะตัดอ่ะมั้ยเนี่ยสออ่ะไอ้นี้พี่เอาลาแกป่ะเนี่ยมันละ4นายตัดอ่ะป่ะเนาะขาวป้องเนี่ยไตปုံเนี่ยปะซูเนี่ยอยู่แกบ้ามาเลยไม่ป่าวเลยตรุก็เลยบ้ามาเลยไม่ปี้ดอกอ่ะเนาะอ๋อจองซินน่ะโอ้ไอ้ตะมางาก็เลยตะชาโปรเจกต์ตะคู่ลงนี่กว่าตะชาการตะคู่ย้ายนี่ไปแล้วจนอนเนี่ยขึ้นอยู่เลยไม่อยากอูยอ่ะเจอชินป่ะหมดจองตะหาวันนี่ย้ายลูลาลูไม่อยากอูสอตรุก็โหอูเด้ไม่ลาลูไม่อยากอูลามั้ยကျွန်တော်ဘာဖြစ်လို့လဲလို့ကျွန်တော်ကားရိုက်ပေးပြီးပါလေကျွန်တော်အနုပညာရှင်ဗျာကျွန်တော်ကားရိုက်ပေးတယ်ကွန်ထရက်လည်းပြီးသွားပြီဟုတ်နော်ဒ
တောက်လျှောက်တိမ့်သွင်းတာပေါ့နော်သူကမဟုတ်ဘူးသူကလူကြီးစားတွေ့ကျင်လို့ကျွန်တော်လာမယ်ဆိုကျွန်တော်လည်းအဲ့လိုတော့မြောင်တော့မင်းအောင်လာရချိုင်ချိုင်နေမှာကိုတိမ့်စိုးဟုတ်ဘူးအရင်တော့ငါ့မှာအဲ့မင်းမရေပေါ့တဲ့မအဲ့တောင်မင်းမအဲ့ကကြည့်ပြီလားခမရဘောကမှာခမရဆဲဘူးလားအဲ့ဒိုင်လောက်ပြောသွားရင်မင်းသာတိလာမင်းမအဲ့ဒါမျိုးလုံးရင်လုံးနေမှာတိလာအဲ့မဟုတ်လေအဲ့ဒါလေဒီညရိုပလေးလေးလှုပ်လိုက်ပါအဲ့ဒါရုံသားကြည့်မှရပါတော့ဒါကိုကုန်းမတော့ဘူးကျွန်တော်သိလို့လားတိုင်းဆိုးဖန်နော်ကျူကျူလားတိုင်းဆိုးဖန်ဖြစ်နိုင်တယ်ဗျာကျွန်တော်ပြောချင်တာဖြစ်နိုင်အဲ့ဒီဘာတော့လူကြီးတွေတော့ Facebook မှာဆောင်းလာရတယ်အဲ့ဘက်ကလူကြီးအဲ့တော့ဟုတ်လားအားကြီးလာဖုန်းနေဆက်ပြီးလက်ခံလာရပါလက်ခံလာတယ်အခုပြီးတော့ငါ့ကိုဘလို့ဟိုဘာဖြစ်တော့ငါအကောင်ကြီးလေးပြတ်သွားရပါအခု3កောင်းလောက်ပြတ်သွားအော်အဲ့ဒါကြောင့်အားကြီးកောင်းပြတ်သွားတာဟုတ်အများကြီးပေါ့ဟုတ်လားအဲ့တော့ဆိုလဲလို့ဘလို့ပြောရမလဲဆိုတော့ဘာပြောနေပြီးပြီလားမမေဦးငါပြောမယ်အခုကတော်လိုင်းကြီးက3နှစ်ကျော်ပါပြီပေါ့နော်3နှစ်ကျော်ကာလမှာအမားတို့ဒီမှာအလုံးလုံးနေကြတယ်အခုဒီလိုမျိုးစုံကြရယ်ကွာဆိုရင်နည်းနည်းလေးပေါ့နော်ကြီးကန်းစကားလို့ a little လေးအမားတို့စက်တက်ဖြစ်လာပြီလို့ပြောလို့ရရယ်ကွာဘာပြောရိုက်ကူးကြီးရှိရယ်ဆိုရင်ကုတဲ့လူတွေရှိရယ်ကင်မရာဘိုင်းတွေ DP တွေအကုန်လုံးပေါ့နော် technician တွေလည်းစုမိလာပြီအတန်ရောရုပ်ရော editor တွေရောကွာစုမိတယ်အလင်းမမိရည်လည်းရှိရယ်ပေါ့နော်အဲ့ပုံမှာအောင်မြင့်မြတ်ကလည်းမင်းသားတယောက်အနေနဲ့ရောနင်ရောရိုက်ကူးရေးလောက်တဲ့လူတယောက်အနေနဲ့ဓာတ်ပုံဆရာအနေနဲ့စင်ဆာနဲ့ပတ်သက်ပြီးတော့ရှေ့ဆက်ပြီးတော့ဘာတွေဘလို့တိဆောက်ဖို့ရှိလားတိဆောက်ရမယ်နော်မရှိဘူးဆိုရင်တော့ငါကြွေးမှာဟုတ်လားအဲ့ဒါအမြင်လေးစင်ဆာလုတ်ချင်တာစင်ဆာလုတ်ချင်တာစင်ဆာလုတ်ချင်တာဘာလုတ်ချင်တာ sorry စင်ဆာမဟုတ်ဘူးစင်ဆာလုတ်ချင်တာမဟုတ်ဘူးစင်ဆာတော်လန်လိုက်မှာနော်ကိုနာကြီးကိုနာကြီး copyright ကိစ္စတည်တာအဲ့လိုမျိုးကွာရိုက်ကူးရေးလောက်တဲ့လူတွေရဲ့အဲ့လိုမျိုးcopyright စင်စာနဲ့တောက်လျှောက်မပြောနဲ့ဟောဟုတ်တယ်ဟုတ်တယ် sorry okay အားလုံးမြင်မုန်းနေမတဲ့ carry ရလာလာပေးနေရနော်လာတဲ့နေပြီထင်တယ်ဆိုတော့ရင်ဒီကိုပို့လိုက်မယ်နောက်ကောပြင်းပြပဲအရင်ပြောလိုက်ဘာလို့လဲအဲ့ copyright ကိစ္စပေါ့ဥမာငါတို့တချင်းဆိုရင်လဲကွာတည်လားအရင်တော့ဆိုဂီတာစီယုံကအဲ့ဒါယူအရန်လောက်တယ်ကွာဒါမဲ့ဘယ်တော့မှငါတို့ဆိုရင်ငါတို့တချင်းနေ FM မှာလွတ်နေတယ်ဘယ်တော့မှမခံစားခဲ့ရဘူးကွာကျွန်တော်တို့ကပြုတ်ချင်တယ်ဒါမဲ့အဲ့လိုရုပ်ရှင်နဲ့ပတ်သက်ပြီးတော့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ copyright ဆိုတာကြတော့ Now rating system ဟုတ်အဲ့ဒီဟာနဲ့ပတ်သက်တယ်ဟုတ်မဖြစ်ပါဘူး rating system ကတော့ပြောင်းအောင်ပါအခုတော့ rating စနေပြီနော်ကျွန်တော်တို့ဒီအဲ့ဒါလေး artist shader မှာစသုံးနေပြီဒါနည်းနည်းပြောပြအောင်နော်သုံးနေဟမ်နည်းနည်းပြောပြအောင်အဲ့ဒါrating system စလုပ်ပြီးလုပ်ဖို့ artist shelter က rating system စဟုတ် rating system တော့ဟောပါဘောเนาะ pg ဘလောက်ဘာညာတော့စထည့်နေပြီဟိုဘက်မှာ film ဟိုဟာဒီမှာ festival တွေမဟုတ်ဘူးပါရုံုံနေပြတဲ့ခါမှာ broken dream ဆိုပါတယ်เนาะ broken dream ဆိုပါနေပြီဘာကြီးလဲမပြီးသေးဘူးမှလည်းပါနေဟုတ်တယ်မပြီးသေးဘူးမှစပါနေတော့မပြီးသေးဘူးလားမပြီးသေးဘူးကမပြီးသေးဘူးပါနေတော့မယ်အပြောလေလူငယ်တယောက်နေနဲ့ဘာတွေလှုပ်ချင်လဲဘာတွေဖြစ်စေချင်လဲနောက်တစ်ချိန်မှာတော့ဘာဆက်လုပ်မှာလဲရုပ်ရှင်တွေဆက်ရိုက်ပေါ့နော်မဟုတ်လေအခုက copyright နဲ့ပတ်သက်ပြီးတော့လားကော့ကိုလားဘာနဲ့ပတ်သက်ဘာပဲဖြစ်ဖြစ်ကိုဖန်တီးတဲ့အမှုပညာအပေါ်မှာရှေ့ဆက်ပြီးတော့ပါဘာလို့ copyright မဟုတ်တော့ပြန်ဘူး copyright ဟုတ်တော့ဘူးသိကြရရှောင်းမင်းနေမဟုတ်လေဒါကစကားမဆက်ပဲလေတကယ်မဆောက်ကစကားပြောကွာပါလေနားလေနားလေဒီနေ့နားလေစာပြူလား Okay ကိုအကြောင်းကိုပဲပြောလိုက်တော့မနော်ဘာဆက်ဖြစ်ချင်လဲဆိုတော့ကျွန်တော်ကတော့ရုပ်ရှင်ပဲရုပ်ရှင်ပဲဆက်ရိုက်ချင်တယ်ဗျာကျွန်တော်ရဲ့ဇက်တွေအများကြီးရှိနေတော့နော်ရှိရောဇက်တွေအများကြီးရှိတော့လည်းပြီးပါတော့ကျွန်တော် Fury လို့ဇက်ကားတွေ Munich လို့ဇက်ကားတွေဟုတ်တယ်ဟိုနေ့ဆိုရင်ကျွန်တော်ညီလေးနဲ့ကျွန်တော်နဲ့ပြောနေတာ तू ကမေးတာဘယ်လို genre တွေကိုရိုက်ချင်လဲဆင်းလိုက်ပြောတယ်ရိုက်ချင်တော့နေပြီးတော့တော့ရှော့ပြောပါတယ်အဲ့လိုပြောတာအရိုက်ချင်ဆုံးအမျိုးသားပေါ့နော်အဲ့ဒါကျွန်တော်ပြောအရိုက်ချင်ဆုံးကတော့လို့ drama fantasy romance ကိုအရင်ရိုက်ချင်တယ်ကျွန်တော်အခုရိုက်ထား announce နဲ့ဒီလိုမျိုးအဲ့မျိုးနောက်တခါထည့်ရိုက်ချင်တယ်ကျွန်တော်အပြီးသွားလို့ရှင် thriller ဒီမင်းသားနဲ့ပဲကောမီနဲ့ပါမယ်ကောမီနဲ့ပါဝေးချာကိုင်းမင်းသားနဲ့ဝေးချာဒီခါကျရင်ဒီခါကျရင်ကောမီနဲ့ဆွတ်ကြတော့ပြေးဖို့နေရာမင်းမင်းနော်အမမတို့ကပြောမှဒါအိမ်မက်လေးမောင်လေးဆိုရတော့ဟုတ်တော့ဆိုတော့အဲ့ဒါပြီးသွားလို့ရှင်ဒုတိယအရိုက်ချင်ဆုံးကဟိုဟာ thriller crime David Fincher တို့လိုမျိုးရိုက်ချင်တယ် crime ထဲမှာမှမျိုးပြမှာဖြစ်နေ crime နဲ့တပုံင်းပြတဲ့ပါဒါဆိုမှုခင်းကြတယ်တက်ထုတ်ပြအာမှရဲအဖွဲအကြောင်းရိုက်ပြရမှာအရင်စိတ်လောက်ချရတယ်ကျွန်တော်စုပ်ပြတ်တက်နေရရဲအဖွဲအဲ့စုပ်ပြတ်တက်နေရဲအဖွဲဒီ corruption နေနဲ့သိရမလားတကယ်မိโจမောင်းပြတ်စက်ပြီးနေရ
ခလာကမသိရမြင်ပါအဲ့လက်စိတ်ဝင်စားကြအဲပြီးတော့နောက်တစ်ခုတတိယစိတ်ဝင်စားတာ coming of age ပေါ့ငယ်ဘဝနဲ့ပတ်သက်တဲ့အဲ့လိုလူငယ်လေးတွေအကြောင်းဟိုအဲ့ဒါလေးတွေကိုလည်းတော်တော်စိတ်ဝင်စားတယ်အဲ့ဆိုရင်တော့တေချာအကိုတို့ကဝီလျံတို့ဘယ်သူမှပါလို့မရတော့ဘာလို့ဆိုတော့ကလေးကလေးတွေပါအောင်ဖိနေရရတယ်ဟုတ်တော့ဖိမွေးမှတားဖြစ်မှာပြောလို့မရအောင်အဲ့ဒီကားတွေရိုက်လို့ရတဲ့အချိန်တော်လေးအောက်မြောက်ရဲ့အချိန်ဆိုဝီလျံတောင်အဖေခံရနေတယ်ဒါတော့ဆိုတော့အဲ့ဒီ coming of age အဓိကဘာလဲဆိုတော့ကျွန်တော်လိုက်ကောမှာလိုက်ကောလူငယ်တွေမှာချားနဲ့မတူတဲ့ culture လေးရှိတယ်အဖွဲတွေဖွဲကြတယ်အခုနောက်ဆုံးကျွန်တော်storytelling my mock storytelling my mock on a podcast မှာဆိုကျွန်တော်ပြောထားတယ်အဲလူငယ်လေးတွေလူငယ်လေးတွေရဲ့အကြောင်းပေါ့နော်ဟိုမိဘုံပြနေလွတ်တဲ့ရန်နေဖြစ်တယ်အဲပြီးတော့တခြားဒေသမှာမမြင်ရတဲ့မြင်ကွင်းတွေရှိတယ်အဲ့ဒါတွေကိုကျွန်တော်ရိုက်ပြ like commute အကြောင်းအဲ့ဒီကာလနေစပြီးတော့တော်လိုင်းဖြစ်သွားတဲ့အချိန်မှာ like god လူငယ်တွေအဲကေနီယာလူငယ်တွေဘာကြောင့်တော်လိုင်းထဲမှာအားရပါရပါတယ်လဲဆိုတဲ့ဟာတွေအဲ့လိုတောက်လျှောက်ဆက်ဆက်သွားမှာကွာတိလားမှန်ပါတယ်မှန်ပါတယ်တခြားနေရာနဲ့မတူသူကတခြားနေရာနဲ့မတူကျွန်တော်စီမှာစိတ်ရဲကဲတယ်စီကဲတဲ့လူငယ်တွေတစ်ချိန်တော့ဗ ਾਇ လုံးကြလဲဆိုရဟာပေါ့เนาะဆိုတော့အဲ့ဒါကိုလည်းကျွန်တော်တော်တော်စိတ်ဝင်စားတယ်ပေါ့เนาะအဲ့ဒါပြီးသွားလို့ရှင်တော့ animation တကားလည်းလုပ်ကိုလုံးမှာတက်ချာဖြစ်နိုင်ပထမဆုံးလုပ်ချင်တယ်ဗျာ animation ရုပ်ရှင်မရှိသေးဘူးဒီနေ့ဒီလုပ်နေလို့လည်းရှင်တော့ရှိမှာဒါပေမဲ့အရင်ဆုံးလုပ်ချင်တယ် animation နဲ့ပတ်သက်ပြီးတော့ Grand University ကိုတည်နေတယ်အဲ့ဒါ or as story အဲ့ဒီ story ကိုကိုင်ပြီးတော့ကျွန်တော်က just studio သွားပြီးတော့ကျွန်တော်ပြောပြချင်လို့ဒါလေးဆိုရင်ကျွန်တော်သွားပြောတာတော့ပြောရတော့ကျွန်တော် story ကိုပြောပြလိုက်တဲ့အချိန်မှာ just ကဆုံးဖြတ်ချက်ချလိုက်တာဒီဟောင်ကတော့လုံမယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့အဲ့ဒီ Grand University ကဖြစ်လာတာအမှဖြစ်လာပြီးတော့နောက်တော့မှအကြောင်းမျိုးမျိုးကြောင့်ပန်ဆဲဆိုပြီးတစ်ဖက်ထက်ခွဲထွက်တယ်မလား ပန်ဆဲမှာကျွန်တော်ပါသွားတော့ Grand University ကအမှကြံခဲ့တာကြံခဲ့တော့သူက season 1 ဆိုပြီးပြီးပလိုက်တာပြီးပြီးတော့ season 2 ဆိုပြီးသူတို့အမှဆက်လုပ်ကြရတာထပ်ဖြစ်လာပါဘောနော်ဒါပေမဲ့ဆက်စီဘောင်းတို့ဘာတို့ကသူတို့ just ကထွက်တဲ့ထဲမှာတော်တော်နာမည်ကြီးရလေဆက်စီဘောင်းတို့ဘာတို့ကသူတို့အာယုံပိုဆိုင်တော့ Grand University ကနောက်ဆုံးမှအပိသက်မင်းမင်းကလည်းပြောရမှာပေါ့နော်။နောက်တော့ပန်ဆဲရောက်တော့ကျွန်တော်ဗာဆက်လုပ်လဲဆိုတော့ဟိုဟာဆက်လုပ်ရနူးနူးနဲ့ရုပ်စုတင်လည်းတင်မယ်မသိလို့အဲ့ဒီဟာကျွန်တော်ဆက်လုပ်ချာနူးနူးရုပ်စုသူတို့လောက်တဲ့ animation မှာမမရကြားပေါက်တဲ့ချင်းတပုတ်နော်။ဒီရယ်နော်။ကိုညံကျဲတို့ဟုတ်တယ်။အဲကျွန်တော်ကတော့ပုံဒီဇိုင်းမှမဆွတ်တော့ဘူး။ဒါပေမဲ့တခြားဘက်နေလောက်တယ် story တို့ marketing တို့ဘာအောင်ရ wine ကိုအဲ့လိုမျိုးရှိတယ်။ဒါတော့ animation တကောက်လည်းကျွန်တော်လုပ်ချင်တယ်ဆိုတော့ကျွန်တော်ပြောပြရတာသိလား။အဲ့ဒါတွေအိမ်မက်တွေရှိအဲ့ဒီဟာတွေကိုလုပ်ချင်တယ်။လုပ်တဲ့ခါမှာလဲနိုင်ငံကပြည်သက်တွေใจเอาနိုင်ငံကပြည်သက်လက်ခံကိုသွားချင်တယ်ဟုတ်တယ်အဲ့ဒါကိုသွားချင်တာအသက်ငယ်ငယ်လေးနဲ့အဲ့လိုမျိုးပေါက်ချင်တာအဲ့ဒါအိမ်မက်ပဲဒါပေမဲ့မဖြစ်တော့ဘူးအခုကစောက်တက်ကတော့ကြီးနေစဒေမီယန်60တော့ပါဆိုအရင်အားကြရအသက်30ဝန်းကျင်လေးနဲ့တင်မလားအော်စကာရပါရအောင်အရင်ကြိုက်လားသူတို့ပြီးတော့လို့ရှိရင်မက်ဒီမွန်နဲ့အခု30ပြည့်ပါပြီမပြည့်သေးဘူးနေုံခဏလေးအိမ်မက်ဆိုရင်မပြောနဲ့မက်ဒီမွန်နဲ့ Goodwill Hunting လေး script ရေးတာဘူးလေ Goodwill Hunting ဟိုကနေ Benefit နဲ့ Matt Damon နာမည်တွေကိုလုံးဝမမတ်မိဘူးเนาะတောင်းမှန်ပါလေလူတွေလည်းသူမမတ်မိဘူးပြောတာပြောနေတောင်းတော့သူတို့နေတယ်သူတို့နေအသက်24လား26လားအဲ့မှာရေးကြအဲ့ဒီဇာတ်ကြုံရေး Oscar ရတာလေဟုတ်တယ်လေ Goodwill Hunting အဲ့မှာကျွန်တော် phone wallpaper ဆိုလို့ရှိရင်အဲ့ဒီအတွင်းထဲ wallpaper ဆိုရင်အဲ့ဒါသူတို့နေ Oscar ရတော့အိမ်ဖုန်းဆက်ပြောနေကြအသက်ငယ်လေးနေဟုတ်တယ်စွန်းဆွဲမလားတဘုံထည့်ပေးမယ်နော်ကိုပြေးတာဟုတ်ပါဟုတ်ပါဒီဟာဝေါ်ပြပါထားရဲအရန်ကြွေလို့တငငယ်လေးနဲ့အဲ့လိုမျိုးအခုအဲ့တက်တော့ကြော်ပါအောင်ချင်တာဒါပေမဲ့ဆောက်သက်ကကြီးွားကြော်သွားပြီတိတ်ချိန်နေမကောင်းတော့ဘူးဒါအဖိုးကြီးနဲ့တော့ပြိုင်တော့မယ်လေအဖိုးကြီးကြားထဲမှာနေတော့ဒါပြစိတ်ထဲမှာအဲ့လိုတွေအများကြီးရှိရဲအဲ့သူ့မှာအိမ်မက်တွေအများကြီးရှိရဲနော်လောက်ချင်တာအများကြီးရှိရဲနော်ရှိရပါတိုက်လုံးကားနေနေချင်တယ်အဲ့လိုက PDF မဲပေါက်တော့မပေါက်လာဟုတ်လားပေါက်ခိုးထိုးထားတာအများကြီးပဲဒါကမနေ့ကသတင်းကြကိုပရိသတ်တော့တိုက်ခမ်းမဲပေါက်ပါဟမ်ကိုပရိသတ်တိုက်ခမ်းမဲပေါက်ပါဟုတ်တယ်ဟုတ်တယ်ကိုပရိသတ်တိုက်ခမ်းမဲပေါက်ပါဟုတ်တယ်ဒါမဲ့သူလည်းငါတို့နဲ့တူတူပြန်မှနေလို့ရမှာဟုတ်တယ်သူမဲပေါက်တယ်ဆိုတဲ့အချိန်မှာဟာတယောက်ကပြောပါကိုပရိသတ်မဲပေါက်ဟာဘယ်မှလဲအဲဘန်ကောက်ပါလားအားလုံးပါပဲညီမညီမနင်တို့တွေအသွားကနေတော်လေးပေးပါအောင်တောင်းသွားကြမှာမလားလို့ရန်ကုန်လဲဆိုဘာပြောရမလဲတနာပါလေလို့ဟမ်ဟမ်နဲ့ငါတို့နဲ့မှအတူတူပြန်ပြီးနေရမှာဘာပြောဝမ်းတာပါလဲနော်ကောင်းတယ်မလို့ဘာမပေါဘူးကန်ဆယ်မဲ့တွေဘလောက်ဝယ်မပေါဘူးကျွန်တော်မဲတစ်ခုပေါဘူးလေ PlayStation PS5 ဒီပေါ့ PS5 ပေါ့ PlayStation ပါရှယ်တချို့တကယ်ချင်းတွေဆိုငကတ်တွေပါပဲပေါ့လားနော်ဟုတ်လားအေးတော်ကောင်းကောင်းကြာကွန်မြင့်မဲ့လဲပေါက်ပွဲလေလော့ကက်လားလော့ကက်ဟုတ်ကဲ့
အပြန်လူမယ်လို့အတူပြန်လိုက်ရောင်းနေလူပြောနေပြောနေပြန်လူကိုပြောဝယ်မယ်လို့ရှင်းလဲလောကတိဆိုရဲတခါလဲအလူပေါ့နော်လောကတိရွှေရဘလောက်သားလဲဒီတိုင်းတော့ရှိပါတယ်ဒီတိုင်းတော့ပြောကျင်နေပါတယ်ဆိုမှလောကတိဆိုရဲတော့အပီးလို့တော့ဟုတ်ကောအဝီလျံနဲ့လိုက်ဘောလီတုတ်တပေါ့တာယူမယ်အဝီလျံနဲ့လိုက်ရောင်းခိုင်းနေတယ်ဟောလည်းမရောင်းတော့ကင်မရာရှိမှတခါလဲမန်းတော်ထိုက်စီရောင်းကြည့်နော်ကျွန်တော်ပြောလိုက်မယ်ကျွန်တော်လည်းပြောလိုက်တော့ဟုတ်ကောင်ပါညောဟုတ်တရားတကယ်တကယ်ဘဝမှာအဲ့လိုအကြာကြီးပဲလေနော်အဲ့လိုပတ်စံဆိုတော့ကွာနည်းနည်းလေးတော့လို့ဝင်ဝင်မရှိရနဲ့ဖြတ်တန်းလာတဲ့ကားလိုက်ရအကြာကြီးပဲကြိုက်ပဲအဲ့လိုဒီလိုကန်ဆန်းမဲပြီးပောက်တယ်ပါတယ်ဆိုတာအရန်ပြောရတယ်လေနော်ဘာဖြစ်ဒီပစ္စည်းလေးရောင်းလဲအဲဆိုအင်းလာကပေးလို့ရတယ်ကွာဟုတ်လားတော်သေးအမေးတမိန်တွေပါမပောက်လို့အမေတမိန်ပါပေါ့လီလန်တင်ရအောင်ခွေးရလားခုနှစ်ကောင်လားရှစ်ကောင်လားမသိဘူးဟုတ်ပါတခေါက်ဆိုအလူရှင်တယောက်ကလို့ laptop ရှာပေးချင် laptop လို့ဆိုဒါမှမဟုတ်လို့အဲ့ laptop ရောင်းလိုက်တယ်ဟာအဲ့ရောင်းလိုက်တော့မှပဲအင်လာကပြေးလို့ရပါကန်ကောင်းတယ် laptop ဟုတ်အမေအဲ့ဒါတကယ်ကြီးအဲ့ဒါတွေကလို့ကြုံမှုတော့လေဟောကြုံမှုရတာပေါ့နော်ဒါမျိုးကကောင်းပါတယ်အတိတယောက်ကပြောတယ်အများကြီးရတော့ตัวเราเนี่ยไทม์มานี่พี่แล้วบ่าวคักแค้นเนี่ยแหละดิลานี่จีละอย่างรู้บ่าวบ่าคักแค้นซะไอ้ไตยอยู่ใจเนี่ยประมาณสังหารไอ้ไตยอยู่ใจท้องคักแค้นหน้าท้องลานี่จีละไอ้ไตยเนี่ยลงอ่ะจ่อญาลงเทรดเดอร์ลงไปบ่าลานี่จีดาอ๋อยางยางมายางยางคักตาเนี่ยยางมายางคักแค้นแหละไทม์มาสวยตายมาเว้ยเนาะลานี่เลยโหปะนกาปังกันอ่ะดิ156กะแล้วสิไทม์มา64กะจริงป่ะไทม์มานี่ได้แค่แกก็บาเลยไทม์เนี่ยบะมาลุไม่มีอูลูกเนาะอ่ะส่วนส่งตัดတော့มะล่ะส่งตัดတော့ซะซะซะบาสุดาเลยถ้าเนี่ยเนี่ยเย็นพันတော့อ่ะเล็ดတော့เลยเน้ตึงไล่တော့สกาวันเช็คแค่เนี่ย9นาทีดิไปย่าๆเลยว่ะกูก็เนี่ย9นาทีเลยเอ๊ะဟုတ်တယ်ဟုတ်တယ်สกาวันนี่ก็ส่งตัดผู้ฉันยောက်บาบิคือโหลမျိုးมัมมางาตุมัมมาไปก่อนမောက်ခမ်းဝါမောက်ခမ်းဝါလို့ပြပြတာဘာလို့ပြပြထပ်ပြောပြပါဝတ္ထုထဲကနာမည်ကြိုက်လို့မြန်မာပြည်မြောက်ပိုင်းဝတ္ထုနတ်နွယ်ဆရာနတ်နွယ်ဝတ္ထုအဲ့ထဲမှာပါတဲ့ကာရက်တာနာမည်ဝဆင်းဆင်းတော်မအမဩအဲ့ဒါရှက်နာမည်ဒါကြိုက်လို့မောက်ခမ်းဝါဆိုဖက်ရေကြိုက်တက်သူကာရက်တာဘာဖြစ်ဖြစ်ဆိုရေးအရှူသုံးလိုက်တာအဲ့မှာကလေးမလေးဆိုကြိုက်ဥပေါ်ဥပေါ်လေးဦးမင်းကွန်နိုင်ကပြောရဟဲ့မင်းဘာလို့ကိုနာမည်ကိုသုံးလိဘာလို့သူများပေးတဲ့နာမည်ရှောက်သုံးတယ်မဟုတ်ဥပေါ်ကြောင့်ကြိုက်လို့အဲ့တော့အဲ့ဆိုမောက်ခမ်းဝါဆိုနာမည်နဲ့ပထမဆုံးဓာတ်ပုံရိုက်တာဥပေါ်ရုံးနဲ့ဥချင်းမီရုံးနဲ့မင်နီလာရုံးနဲ့အကုန်လုံးအတူတူခီးသွားကြပင်းတယောက်ခီးသွားတာဥချင်းမီရဲ့အမျိုးလေးစီသွားတာဘာလို့ဆိုဥချင်းမီရဲ့ကလေးနဲ့ပြောတူလေးအဲ့ကလေးလေးအကုန်လုံးရှင်ပြူကြနားသားကြအဲ့ဒီပွဲကိုသွားကြတာအမှမောက်ခမ်းဝါဆိုပထမဆုံးဘွားမှာနာမည်တက်ပြီးရိုက်တာအဲ့တော့အဲ့လိုဖြစ်လာတော့အမှတ်တရရရှိရဲ့နော်ဟုတ်တယ်မိုက်တယ်မိုက်ဓာတ်ပုံနေလည်းထက်ရိုက်ပါဦးလို့နော်ဟုတ်အဓိကကတော့စာရည်ရေးစီချက်စာရည်ရဲဆိုတာကအဲ့လိုမဖတ်ပါဘူးအရှိကြီးဆိုတော့တက်ကကျော်နေတာတော့ပုံကလည်းနားတော့နေပေါက်ပြရတယ်နေရေးဓာတ်ပုံတွေရိုက်ပေါအောင်နဲ့အဓိကတော့စာရည်စီချက်ဘာလို့ဟိုဒီဟာယူရင်ယူရင်မင်းဒရိုက်တာဆိုတော့ရုပ်ရှင်နဲ့ထပ်ပေါ်လာတယ်တော့ငါစကားပြောစေချင်တာငါပြောစေချင်တာမင်းစကားပြောနေတာတွေပဲတကားရိုက်လိုက်အာနေပေါ်မှာငါတို့ရဲ့လောဘကြီးရှိရဲကွာအမေအဲ့ဒါနေအတွက်အားဖြစ်တယ်ตอนนั้นยิ้มไว้ยุชินซาวมาได้ยุชินนี่ติดอ่ะมั้ยรู้ทีเลยไม่ป่ะอกูป่ะอกูป่ะมาป่ะงาตรงเนี้ยนี่ดาวจ๋าไม่ตู่บ่เออแล้วหัวพี่ตอนนั้นตะตาเย้บ่เลยอ่ะโหญาติอันนี้โหวินเต็งอยู่รู้ชินตัวฉาซ้องปะมาติสาฮะติสาบลาวที่ปอกเลยคอมเมนต์ตะคู่ก็มาด้วยเลยเนาะติสาอยู่แล้วซะซะจี้ขึ้นมาอ๋อเมี้ยวๆป้าฤทธิ์ไปย้ายขึ้นมาฮะไอ้ลูกปอกดาเนาะคอมเมนต์ดีล่ะจောက်บีအတော်ရရိုက်တုံးနေအောင်မှာ PDF တွေကတန်းတန်းနဲ့လမ်းထူ40နဲ့လမ်းထူခြင်းတွေကကျွန်တော်တယောက်တည်းအဲ့လိုစစ်ကိုယူနီဖောင်းနဲ့ PDF ကုန်းပေါ်မှာတကယ်ရုပ်ပေါက်တာတကယ်ရုပ်ပေါက်တာကျွန်တော်ဆိုနောက်နေထင်နေရလေအဆောက်ခပြောင်းနေရဘာလို့ဆောက်ခပြောင်းနေရလဲအဲ့လိုထင်နေများဘူးတက်မတော်နေပြမယ်ထင်ပါတကယ်ထင်နေထားပါတော့ဘာဖြစ်ကျွန်တော်ကျေးဇူးတင်တယ်အဲ့လိုမျိုးပြောကြပြီလေကျွန်တော်ချက်ချင်းနေကျွန်တော်တော့ဘာဖြစ်ကျွန်တော်နိဂုံချုပ်တဲ့ဇကားပေါ့နော်ကျွန်တော်ပြနေနိဂုံချုပ်တဲ့ဇကားတော့ကျွန်တော်ပြောပြကျွန်တော်ဒီဟိုပါဘောနော်ရုပ်ရှင်လောကမှာဘောနော်တေးဥဆောင်နေကျွန်တော်သဘောကျတေးဥဆောင်နည်းနည်းလေးပဲရှိရအဲ့ထက်မှမမတူကကျွန်တော်အရင်သဘောကျအိုက်တိုင်းတော့မတူပါအဘောအဲ့ပြုံးစီစီရပါဟိုပြောတဲ့အကြောင်းလေးရှိရဒါပေမဲ့မတူပါအိုက်စားတော့ပါအိုက်စားတော့ပါဟောပါဘူးတကယ်ပြောတာပါတကယ်သဘောကျကျွန်တော်ဆုံခဲ့ဘူးရဟိုမှာတော်တော်ရုပ်ရှင်နော်
ထောက်ရနောင်ကျိုးရုပ်ရှင်မှာခရေကတကယ်သဘောကျတယ်တေးဥဆောင်တာအရန်နဲ့ဟိုဘယ်လိုပြော quality တစ်ခုရအောင်တကယ်တေးဥဆောင်တယ်မိန်းကလေးတေးဥဆောင်ရင်ထဲမှာအမျိုးသမီးတေးဥဆောင်ရင်ထဲမှာသဘောကျမှတ်သူရှိရဲ့ပြင်နောက်ထပ်တယောက် twin တော့နေဘွားရဲ့ဒါပေမဲ့တကယ်ကောင်းတယ်ဟုတ်ခုတ်တယ်ဟုတ်တယ်တကယ်ကောင်းတယ်အဲ့ညံပယ်လို့မရအောင်သူကသူစောက်သုံးကြတာမကြပါပဲဒါပေမဲ့တကယ်ကောင်းတယ်နော်ပြောပြောရှိတယ်သူတဘာဝဇိမ့်နေမှာပါလေဘယ်လိုလဲဇိမ့်နေမှာပါလေလင်းစာနေဆိုဟုတ်မဟုတ်ဘယ်တထမို့မကောင်းဇိမ့်နေမှာအေးရှောက်ရလေမိုးပါတာလေမိုးနဲ့ထမုံနဲ့မမလာဘူးလေမဟုတ်ဘူးဇိမ့်နေမှာပါလင်းစာနေဆိုလားဟုတ်ပါဦးဟုတ်တယ်လင်းစာနေဆိုသူများကြီးလက်မထားနေသူလည်းမစိုးသူကသူဘောမနေချင်တယ်အခုကတော့မသိဘူးလေသူဘာလုပ်နေလဲတော့တော်ကောင်းတယ်သူတို့တွေလေတော်ပါပြီအဲ့ဒီတိတ်တွေမေးလိုက်ပါတော့ငါဆိုသတိမရတော့မဟုတ်ကောင်းတာတော့ကျွန်တော်သဘောကျတယ်ဒါပေမဲ့တစ်ဖက်မှာတော့မကောင်းတော့ဘူးမကောင်းတော့ဘူးကောင်းတော့ဘူးလေနော်အမျိုးသားတေးဥဆောင်နေမှာဆိုရင်ကိုအောင်မြတ်တို့ရှိရပြီးရင်ကျွန်တော်မင်းသားကိုကျွန်တော်အရန်သဘောကျတယ်ဝီလျံရှိတယ်နော်အဲခြားတော့ရဲတိုင်းရှိရဲတိုင်းရှိချားလူတွေတော့အလောက်စိတ်ဝင်စားပါတော့။ဒါပေမဲ့အဲ့လူတွေနဲ့အရန်နဲ့အလုပ်လုပ်ချင်တယ်။မသူတို့ပါဆိုထိတ်ဆုံးမှပါရပါတော့။အဲ့ဒါလေးနဲ့ကျွန်တော်ညီကုံချောက်ချက်ပါပဲ။ဘုန်းစင်းအောင်မယ်။ဟုတ်ပါဦး။ဘာဆန္ဒမှမရှိပါဘူးဆရာဒါလေးပါပဲ။နော်ဟောပါပဲ။စောစောပြောလို့အားလုံးပြန်ပြီးချုပ်ရအောင်တော့အဓိကဟိုဒီဘက်ကိုပူပေါင်းလာခြင်းနဲ့ဟာမျိုးကြီးကြရင်ဟိုဟာတစ်ခုတော့တွေ့လိုက်တယ်။တထဲရောက်သွားရင်တော့ပြည်သူရင်ကိုဆက်သွယ်လို့ရတယ်။နော်ပါလေဟို website လေဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်တက်သေးရောက်ပါအဲဒီကတက်သေးမရောက်တဲ့ဆက်ကြာတော့ဒီဘက်မှာလည်းကျွန်တော်ကုညာနေရှိတာလေကြာကျွန်တော် information တော့ပေးတော့တော်တော်လေးဆက်သွယ်ပြီးတော့တော်တော်လေးတကယ်လှုပ်လှုပ်တယ်ကျွန်တော်ရင်တော့အချာကြီးလှုပ်လှုပ်ခဲ့တယ် Telegram နော် Telegram ကိုဆက်ပြီးဆက်သွယ်ပြီးတော့ကျွန်တော်အဲ့လိုခက်ခဲတွေထိတ်တိုက်ကြွေလာပြီဆိုတဲ့အခါမျိုးကြာအနည်းဆက်ဆုံးတော့ကျွန်တော်မြင်ပြီးတော့အဲ့ဒါတခုတွေ့တယ်တနားရီလဲလှုပ်ဖို့တော့နည်းဆက်ရတော့ဟိုကို့အဖွဲ့စင်းနဲ့ကိုကတော့ချိတ်ဆက်ပြီးတော့ဆက်သွယ်နေကြရလို့ရှိကြပါဘာလေအဓိကအပြင်တက်သေးမဝင်ဘူးဆိုဘယ်သွားမှလဲပေါ့နော်ကို့မှာငွေကြေးရှိရယ်စုဆောင်းထားရှိရယ်တခြားနိုင်ငံကိုကူးမယ်ဥပမာအပြင်မဲဆောက်ချင်းမိုင်ဘန်ကောက်ပေါ့နော်အနည်းဆက်ဆုံးကူးနိုင်တဲ့လူတွေသွားချင်ပြီဆိုရင်တော့မြန်မြန်သွားမှာလေဟုတ်နိုင်ဟိုအဲ့နေရာမှာလုံးဝမနေဘူးဒီ PDF စုံမုံနယ်မြေတွေတိုင်းရင်းသားနယ်မြေတွေမှာနေနိုင်မှုတော့ဘူးလေခြားလူတွေလည်းမေးကွာကိုလည်းစူးစမ်းဟုတ်တယ်ဒီကောင်နေလမ်းအောင်မှာနေရတာထက်ဆိုင်ဘာမှဒီလိုရွှေ့ပြောင်းလာတာဒီပို့လွယ်ကူလည်းမခက်ခဲဘူးပြောချင်တာအဲ့ဒါပဲဟုတ်တယ်တည်တာတိုးတွေလည်းဒီလိုပဲရုံးကန်နေရတာပြောလေတက်ကြီးရွယ်ဦးလေးအားလုံးတူတူရုံးကန်မယ်ကွာဒုက္ခရောက်နေလူတွေတောင်ရောက်ထွက်ကြတာပဲဟုတ်တယ်ပတ်စံတပြားမှမရှိပဲရောက်ထွက်ကြတာပဲဟုတ်တယ်တချို့ဆိုဟိုမှတ်ပုံနေတော့မပါဝဲတကယ်ကိုတို့ခုနဲ့ချောင်းဖြတ်ပြီးပြေးလာတယ်လိုက်သက်လို့ထွက်ကြပဲဒီကြည့်ဟိုတိုက်ပွဲဖြစ်လို့ဒီဘက်ပြေးလာကြတယ်အများကြီးဟုတ်တယ်အဲ့တော့ချောင်းမြတ်ချက်တွေပဲပြောနေတယ်သိရမလားတော့ပုံနေရှိတာအမုန်းနေပါတယ် passport passport လည်းပါတတ်တမ်းမရှိဘူးထိတ်ဆုံးပါတာမိကွာလို့လက်ထစာချုပ်ကြီးကောက်တယ်ထပ်ပြီးမထပ်ပြီးမဲ့တော့မင်းကဘာတော့လဲလက်ထစာချုပ်ကြီးဟုတ်တယ်လေချန်ခဲမှာဘုန်းတို့အခုဆိုတော့တေးချောင်းအောင်သူပါပေါ့နင်ဘလောက်ချစ်လဲတွေ့တာဘလောက်ချစ်တာမိကောငါ့နောင်နေမဟုတ်ကြွေးရမင်းမပါပါလဲပန်းဦးတွေတဲ့ဝါကင်မရာပစ္စည်းအကုန်ထားခဲ့နော်ဘလို့လွတ်ကျွန်တော်ဘလို့လွတ်နေလဲမသိဘူးသလားအဲ့ဒီဟွာဘာလို့ရှိရဲအဲ့တယ်လီလန်းကြီးကွာအဲ့တော့ကဈေးနဲ့တောင်တန်ရင်30ကျော်တယ်အဲ့ထိုက်ထားခဲ့ပန်းဦးတွေတဲ့လာကြီးကျွန်တော်ထွက်လာတယ်ဟုတ်ကျွန်တော်တော်နဲ့ဘာလို့အလုပ်လုပ်တာလဲကျွန်တော်နားမလဲဘူးကွာပန်းဦးရကူဘာဖြစ်သွားလဲသူများအိမ်မှာပေးထားတာလေဟုတ်ဘာမှလည်းအတိတ်ပဲမရှိဘူး Okay ဒါပေမဲ့အခုတော့နားမှာအချစ်လေးရနေပြီဆိုတော့ဘာမှမလုပ်တော့ဘူးလိုက်ရှာโอเคပြောပြကြီးပါโอเคပါဘာလို့ဆိုချစ်စွာနဲ့လာပြီးတော့တော်လဲเนาะတကယ်ကိုမပြောတာတော်တော်ကြီးကြာသွားပြီတော့နောက်လဲဘယ်တော့ပြန်ရိုက်ဖြစ်မှာမသိဘူးအဲ့ဆိုရင်ကိုယ့်ကိုနှုတ်ဆက်လိုက်တော့ကျွန်တော်တက်တော့မယ်နေုံလေးနေုံလေးခဏနေကိုပြောပါကျွန်တော်ဆိုင်ကယ်ဖြတ်သွားတယ်နေဆိုင်ကယ်ရှင်းဆက်ရှင်းဆက်လုံးမဲ့လုံးတွေပြောအောင်ပြောအောင်ပြောပြီးလေဘာလဲဘာလဲထပ်ပြောအေးရောဘုံမအောင်မချင်းအေးရောဘုံမပါမယ်အေးရောဘုံအောင်ပြီးဝိုင်းလစ်ပြီးဘာပိုင်အကုန်လုံးဘာပိုင်တော့နိုင်ငံခြားလက်တော့မယ်အဲ့တော့မှတကယ်နိုင်ငံခြားထွက်မှာဩနိုင်ငံခြားထွက်ရင်ကိုယ့်ကိုဟိုပြေပြေချောင်းမဲ့ကိုယ့်ကိုလောက်တော့မယ်တော်ပြီတကယ်မပါဘူးရေတော့မလေးနေနိုင်မလားကြည့်မယ်လေနေနိုင်မလားကြည့်မယ်လေတော့မှမပါဘူးအဲဆက်ဆက်ခတ်နေမှာအရေတော့ပုံအလွန်ကြီးကြောက်ဖို့တော့ကောင်းတယ်တွေးကြည့်အောင်နဲ့ဟုတ်တယ်တော်ပြီဟောက်ချရည်နော်အဲ့ဆိုဝင်လာတဲ့အတိုင်းမဲ့ထော်လိုက်ပြေပြေဝါ Okay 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 နော်အားလုံးပဲတက်တာကျေးဇူးတင်ပါတယ်အားလုံး